Microsoft Office Word ကိုသုံးပြီးလုပ်ပြပေးသွားမှာဖြစ်ပါတယ်။အဲဒီတော့အရင်ဆုံး Word application ကိုဖွင့်လိုက်ပါတော့။အဲတော့ Word ဆိုပြီးရရှာမယ်။ Okay ဖွင့်လိုက်ပါပြီ။ Sorry တော့ Word ပဲကြည့်။ဟုတ်ပြီ။ဒါဆိုရင်ဒါကတော့ word ရဲ့စာစာချင်းမြင်ရတဲ့ screen ပေါ့အဲ့ဒီမှာ template ဒီထဲမှာ cv ဆိုပြီးတော့ကိုယ့်အနေကိုရိုက်ရှာမယ်ရိုက်ရှာပြီးတော့လည်းတက်လာတဲ့ဟာဒီမှာအစင်းစင်းပြုံပဲပေါ့ကိုယ့်အချက်လက်ကလေးလိုက်ထည့်လိုက်ရုံပဲအဲ့လိုလည်းသုံးလို့ရတယ်လို့ကိုယ့်အနေကိုလည်း blank document ခေါ်ပြီးလုပ်လို့ရပါတယ်ဒါပေမဲ့ခုနကပြောတဲ့နည်းပေါ့ template နဲ့ automatic ကိုယ့်အစင်းစင်းပြောင်းတဲ့ template တွေကကျတော့ဒီတချို့ version တွေမှာမရဘူးပေါ့2016နဲ့အထက်အလောက်လောက်မှာရတာဖြစ်တဲ့ကြောင့်မလို့အခုလိုင်းလုံးနိုင်အောင်လို့ blank document ကိုပဲယူပြီးတော့ပြပေးပါမယ်ဟုတ်ပြီအဲ့တော့ဒီ new day ကနေပြီးတော့ blank document ကိုဖွင့်လိုက်ပါမယ်။ဟုတ်ပြီအဲ့တော့တစ်ချက်လောက်ခုနကပုံလေးပြန်ကြည့်ရအောင်။ဒီမှာပေါ့ထိတ်ဆုံးမှာဒီပါပါမယ်ပုံပါမယ်ကိုယ့်ရဲ့နာမည်ပါမယ်အောက်ကနေပြီးတော့ကိုယ့် job ပေါ့နော် job နာမည်လေးပါမယ်ဒီဘက်မှာကျတော့ date of birth ကျောပါတော့အဲ့လိုမျိုးလေးတစ်ချက်ပို့ personal ဟာလေးပါလိမ့်မယ်။ဟုတ်ပြီအောက်မှာကျတော့ညင်းလေးတားထားတဲ့တကန့်နဲ့တကန့်အောင်ပြီး objectives တို့ experiment တို့အဲ့ application နဲ့ scale တို့ဘာလို့ပေါ့နော်အမျိုးမျိုးပါတယ်ဟုတ်ပါပြီအဲ့တော့စစချင်းဘာလို့ရမလဲဆိုတော့ပုံထည့်ရမယ်ပေါ့ဟော sorry ပုံထည့်ကြီးမှာအရင်ဆုံးစရက်4ရောက်ရင်ချပါမယ်အဲ့တော့4ရောက်တက်တယ်ကိုသွားပါပြီး site ကိုဖွင့်လိုက်မယ် site ကိုဖွင့်ပြီးသွားရင်အဲ့မှာကိုသုံးမယ်ဟာကိုတစ်ချက်ရွေးပေါ့ညာတော့အဖြစ်ဒီနိုင်ငံမှာသုံးတာတော့ A4 ဖြစ်တယ်ပေါ့အဲ့တော့ A4 ကိုသုံးပြီးပါဟုတ်ပြီပြီးရင်ဇွန်လေးကိုနည်းနည်းလေးခြုံပလိုက်မယ် okay ဒါဆိုရပြီပြီးအရင်ဆုံးပုံထည့်ရပါမယ်ပုံထည့်ရမယ်ဆိုတော့ပို့ရဲ့ password ပုံပေါ့passport ပုံကိုစကန်ဖတ်ပြီးတော့ထည့်တာဖြစ်ဖြစ်ဒါမှမဟုတ်ဆိုင်ကိုတောင်းတာပေါ့နော်ကိုယ့်ကိုရိုက်ပြီးသားရင်ဆိုင်ကိုဒီဖိုင်လေးထည့်ပြီးတော့တောင်းတာဖြစ်ပြီးအဲ့လိုမျိုးလုပ်ရတော့ပို့ဆင်ပေးပါတယ်ဟိုတက်ဖို့နဲ့ကိုယ့်ကိုပြန်ရင်ထည့်တာကျတော့လေးဝါတယ်ပြီးတော့အဆက်ပြောက်ကြီးဖြစ်တယ်ပေါ့အဲ့တော့အဲ့လိုမျိုးလေးလုပ်လို့ရပါတယ်ဆိုတော့တက်ဖို့ထည့်တာပြပြပါမယ်ဒီမှာပါတက်ဖို့ထည့်မယ်ဆိုရင်ကိုယ့်ကနေကိုဆွဲထည့်လို့လည်းရတယ်လို့မျိုး insert ရ picture မှာ this device ဒါမှမဟုတ် online picture ပေါ့နော်ကိုကတော့ကိုယ့်ပုံကိုထည့်မှာဆိုတော့ online အသွားကြည့်လို့မရဘူးကိုအဲ့တော့ this device ကိုလုပ်လိုက်ပါကျွန်တော်ကတော့နမူနာလုပ်ပြန်မှာဖြစ်တော့ online picture နေပြီးတော့ passport ပုံဆိုပြီးတော့တခုခုရှာလိုက်မယ်ဒီမှာပေါ့နော်ဟုတ်ပြီ passport picture ဆိုပြီးတော့license ဆိုပြီးတော့ဟုတ်ပြီဒီမှာ password ပေးချစီပဲရှာလိုက်တော့တက်လာပြီပေါ့နော်အဲ password ပုံ site ကိုလည်းတစ်ချက်ပြောပြမယ်ကိုမြန်မာနိုင်ငံ site ကတော့ဟိုပုံမှန်သုံးနေကြ site ပေါ့အဲ American က passport site တွေနဲ့ဒါမှမဟုတ် visa site တို့ဘာလို့ဆိုရင်တော့ passport site ကဟိုဖြစ်ပြလိမ့်မယ်နှစ်ပတ်လည်းဖြစ်ပါတယ်နှစ်ပတ်လည်းဟိုနောက်ကပြောင်းဟွာပေါ့နော်ပြောင်းအဖြူဖြစ်ပါတယ်ဘာမှအပြည့်အစုံနေပါရင်မပါပါဘူးအခုမြင်ရတဲ့ပုံလိုမျိုးပါအဲ့ဒါအောင်မှသူကနှစ်ပတ်လည်းဖြစ်ပါတယ်ဆိုတော့ဒီလိုမျိုးလေးထပ်ရှားကြည့်မယ် okay အဲ့ဆိုရင်တွေ့ပြီပေါ့ရတယ်ဒါကတော့ကိုသုံးမဲ့ပုံပေါ်မူတည်ရဲ့ပေါ့နော်ဟုတ်ပြီကျွန်တော်ကတော့ဒီ format တိုင်းကြီးလိုက်ပါမယ်ဒါဆိုပုံလေးရလာပြီဟုတ်ပြီပုံကြီးဝင်လာပြီအဲ့တော့သေးဖို့လိုတယ်ပေါ့သေးဖို့လိုတယ်ဆိုတော့ပုံသေးတာဘယ်လိုသေးလဲဆိုရင်ဒီ down နေရာနေပြီးတော့မှမသေးပါနဲ့အမြဲတမ်းဒီအကန် angle ပေါ့နော် sorry ဒီကြားရဲ point နေရာလေးပြီးတော့မှခြုံပြီးတော့မလုပ်ပါနဲ့အဲ့ဆိုရင်ကိုယ့်ရဲ့အချိုးတွေပြောက်သွားပါလိမ့်မယ်ဒီ angle down လေးကိုပဲဖိပြီးတော့ဆွဲပါအပီဆက်ပြီးသားပြီဆိုရင်ဘာလုပ်မလဲဆိုရင်ဘောင်းခတ်မယ်ပေါ့အဲ့တော့ feature border ကို black ထားလိုက်မယ် okay ထားစရသွားပြီเนาะဟုတ်ပြီပြီးသားပြီဆိုရင် desktop လေးတစ်ခုထည့်ရအောင်ဆိုတော့ဒီမှာ insert tab တဲ့ကိုသွားမယ် insert tab တဲ့မှာဘာရှိမလဲဆိုရင် shape မှာเนาะ insert tab တဲ့က shape ပါ shape ပြီးသားရင်အမှအပေါ်ဆုံးမှာ desktop ဆိုရရှိပါတယ်အဲ့ desktop လေးကိုဖွင့်မယ်ပြီးသားရင်ကိုရေးမဲ့နေရာလေးပါเนาะဒီပုံရဲ့ဘေးလေးမှာ dialog လေးနေရာလေးဆွဲချလိုက်မယ် okay ရသွားပြီ
ဒါဆိုရင်စားရိုက်ကြရအောင်ကိုယ်နယ်ပဲပေါ့နောက်တစ်ခုထည့်ကြတာပေါ့ကိုယ်နယ်ပဲထည့်ပါအဲ့ဒီမှာပေါ့ကိုယ်နယ်ပဲရင်းကိုထည့်ဖို့လိုပါတယ်နယ်ပဲရင်းထည့်ပြီးသားပြီးနောက်ကအကန့်အကလေးခံပြီးတော့ကိုယ့်ရဲ့ nickname ထည့်ပြီးပေါ့နော်ပြီးရင် font size တွေ font design တွေကိုကိုယ်ကြိုက်တာပြောင်းမှရပါတယ်ဒီရောင်လေးပါလေးတော့ပြောင်းရင်လည်းပြောင်းပေးပါမပြောင်းလည်းကိစ္စမရှိပါဘူးအတူတူပါပဲเนาะအဲ့တော့ဒီဥစ္စာပြီးသွားပြီဒါပေမဲ့တစ်ချက်ကြည့်ကြည့် dashboard မှာ border ကြီးပါနေเนาะအဲ့တော့ဒီဒါကိုထောက်မယ်ပြီးရင် shape format တွေကိုပြောင်းဝင်မယ်ပြီးရင်ဒီမှာ shape outline လို့ shape fade လို့ပြေးပါလိမ့်မယ်အဲ့ဒီမှာ shape outline ကို no outline လုပ်မယ် shape fade ကိုလည်းလို့ပဲ no fade လုပ်လိုက်မယ်เนาะအဲ့ဒါဆိုရင်ဒီလိုမျိုး border ကြီးမြန်မာမဟုတ်တော့ပါဘူးဟုတ်ပြီပြီးသွားပြီဆိုရင်ဒီ dashboard ကလေးကိုပြန်ထောက်မယ်ပြီးရင်စာအုပ်မထောက်ဘဲနဲ့အပြင်ထောက်ပါเนาะအပြင်ကဒီ border ကိုထောက်မယ်ပြီး control c control v အဲဆို copy ပွားပြီးပြန်ချတာပေါ့ဟုတ်ပြီလုပ်လိုက်မယ်ပြီးတော့အဲပွားထားတဲ့ဟာလေးကိုသူ့အောင်သားလေးကိုချပြီးတော့ကိုယ့်ရဲ့အလုပ်ကံလေးကိုထည့်ကြတာပေါ့အကြောင်းသားဆိုအကြောင်းသားနောက်ဒါဒါမဟုတ် engineer ဆို engineer manager ဆို manager ပေါ့နော်ကိုယ်ကြိုက်တာလေးကိုထည့်မယ်ဒါပေမဲ့ခုနကဒီပုံမှာကြည့်ရတဲ့လိုမျိုးပဲကိုယ့်ရဲ့နာမည်ကတိုက်တယ်ဟိုက accept တိုက်တဲ့ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒီ student ဆိုတဲ့ဟာလေးပြန်ထောက်မယ် control a နဲ့ slash မှတ်မယ်ဒီ site လေးကိုသူတည်းနည်းနည်းလေးသေးပေးရမယ်ပေါ့ဟုတ်ပြီအဲ့တော့ဆိုရပါပြီအဲ့တော့မပိုးပြတက်ရချင်သေးရဆိုတော့သူ့အောင်နာလေးကိုကတ်မယ်ဟုတ်ပြီဒီဒါလေးကိုလည်းအောင်နာလေးကိုကတ်လိုက်မယ်โอเคဒါဆိုရသွားပါပြီဒါဆိုရင်ဆက်ထည့်ရအောင်ဒီမှာတွေ့လား date of birth တို့ date of birth တို့ nationality တို့ email တို့ address တို့ဘာဝအတွေတွေ့လိုက်မယ်အဲ့ဒီတော့ဘယ်နေရာမှာထည့်မလဲပေါ့အဲ့တော့ဒီမှာကျွန်တော်တို့ဆီမှာနေရာသိမကြတော့ဘူးအဲ့တော့ကိုယ့်ရဲ့စာလေးကိုနည်းနည်းလေးသေးလိုက်ကြတာပေါ့နော်ဒီလေးပါဟုတ်ပြီပြီးတော့ဂျီမိုလေးကပ်ပေးပါအဲဟုတ်ပြီဒါဆိုရင်နောက်ထပ်အဲ့လိုပဲ dashboard တစ်ခုယူမယ် dashboard တစ်ခုယူပြီးသွားပြီဆိုရင် shape ကိုပြန်ဖွင့်မယ်အဲ့ shape တည်း dashboard တစ်ခုယူမယ်ပြီးသွားရင်နောက်ထပ် dashboard ဒီနားလောက်မှာလှုပ်လိုက်မယ်ပေါ့နော်ဟုတ်ပြီပြီးသွားရင်ရိုက်ကြတာပေါ့ကိုယ့်ရဲ့ nationality တို့ဘာလို့အရင်ဆုံးလိုက်ရိုက်မယ် date of birth date of birth ဆိုပြီးတော့ကိုယ့်ရဲ့ဝတ်သက်ကလေးပေါ့နော်အဲသူ့ရဲ့ format ကတော့ဘယ်လို format ဖြစ်မလဲဆိုတော့ mutex format ကဟောပေါ့ရက်ကေလခုနဲ့ပဲပေါ့နော်အဲ့တော့ရက်က dd လဆိုတော့ mm ခုနဲ့ဆိုတော့ yyyy ပေါ့နော်အဲ့လိုမျိုးထည့်မယ်တကယ်လို့ပေါ့နော်တိတ်မတိတာဟောခုနကတော့ကျွန်တော်ပြရတဲ့ဒီ screenshot ဒီပုံထဲမှာဆိုရင်လေ9ရက်6လဖြစ်နေမယ်အဲ့တော့ဟို9လပိုင်း6ရက်လည်းဖြစ်နိုင်သလို9ရက်6လလည်းဖြစ်နိုင်နေတာပဲအဲ့တော့ဒီလိုမျိုးတိတ်ပြီးတော့မထင်မရှားဘောเนาะရောနိုင်နေဟာဆိုရင်နောက်ကနေအင်္ဂလိပ်လိုတွေထည့်ထည့်ပေါ့เนาะဥမာဂျွန်ဖြစ်ဂျွန်ဒါမို့မေဖြစ်မေလို့လေးပါထည့်ပေးပြီးကောင်းပါတယ်ဟုတ်ပြီပြီးသွားရင်ဆက်ကြည့်ကြရအောင်ဒီကောပဲပြီးသွားရင်ကိုယ့်ရဲ့လူမျိုးထည့်ရတော့မယ် NATIONALITY NATIONALITY ပေါ့ okay nationality မှာပါထည့်မလဲရပါတယ်ကိုယ့်ကြိုက်တာထည့်ပါဟုတ်ပြီပြီးသွားပြီဆိုရင်ပါထည့်ရမလဲဆိုရင်အထည့်ရမလဲဆိုရင်ဒီမှာကြည့်ပါ email ထည့်မယ်ဖုန်းထည့်မယ်ပေါ့နော်အဲ့တော့ဒီမှာကြည့်ပါ email email ဆိုပြီးတော့ကိုယ့်ရဲ့ email တခုပေါ့နော် example@gmail.com ကျွန်တော်ဒီလိုပဲထည့်လိုက်ပါမယ်ပြီးဖုန်းနံပါတ်ထည့်ပါဖုန်းနံပါတ်ဆိုပြီးတော့39ဘလောက်ဘလောက်ပေါ့နော်တကယ်လို့ကိုကနိုင်ငံခြားသူတို့ပြီးမှဆိုတော့ဖြစ်ရ +95 လေးခံပေးပါ95ဆိုပြီးတော့ထည့်မယ်ပြီးဘလောက်ဘလောက်ဘလောက်ပေါ့နော်အဲ့လိုမျိုးထည့်ရပါမယ်ဟုတ်ပြီပြီးသွားပြီဆိုရင်ထပ်ကြည့်ကြမယ်အဲ့မှာ address ထည့်ကြမယ်နော် address ထည့်မယ်ဆိုတဲ့အတွက်ဒီမှာ address ဆိုပြီးရေးပြီးကိုဓာတ်ကြီးထည့်ကြတော့ဗောနော်အရင်ဆုံးဘယ်အစားမလဲဆိုတော့ဟိုဟာဗောအိမ်နံပါတ်ကစမယ်ဗောအိမ်နံပါတ်ပါမယ်လမ်းပါမယ်ရက်ကွက်ပါမယ်မြို့ပါမယ်တိုင်းပါမယ်ဗောတိုင်းထီပါမယ်ပြီးတော့ကိုကနိုင်ငံခြားကဆိုရင်တော့ဟိုဟာမှာထည့်ပေးပါကိုနိုင်ငံမှာထည့်ပေးပြီးတော့ဖြစ်နိုင် support တင်ကြတာသိရမလားအဲ့ဟိုဟာ postal code ဗောနော်အားလေးပါထည့်ပြီးကောင်းပါတယ်postal code ကတော့ကိုယ့်ရဲ့ website တွေပါတယ်မှာ internet ကရှာကြည့်လိုက်ရပါတယ်။ဟိုက postal code of pa လို့ပါလို့ပေါ့နော်အဲ့လိုမျိုးထည့်ကြည့်ရပါတယ်။ဟုတ်ပြီပြီးတယ်အဲ့လိုပဲခုနကတော့လိုပဲတွေ့လားဘောင်းကြီးရောက်နေသေးတယ်။အဲ့တော့ဘောင်းကြီးရောက်နေဆိုတော့ဒါကိုထောက်မယ်။ပြီး shape format တွေကိုပြောင်းဝင်မယ်။ shape outline ကို no outline လုပ်လိုက်မယ်။ပြီးတော့အင်းနည်းနည်းလေးအောက်ချလိုက်မယ်ပေါ့။ဟုတ်ပါပြီ။ဒါဆိုရင်ဒီလိုလေးဖြစ်သွားတွေ့ရပါလိမ့်မယ်။ပြီးတော့နည်းနည်းလေးသေးလိုက်ပေါ့နော်။နည်းနည်းသေးလိုက်မယ်ပြီးဒီလိုမျိုးလေးကတ်ချင်ကတ်ဒါမို့ဒီအိမ်မဲထားချင်ထားရပါတယ်ဒါကတော့ဒီဇိုင်းပိုင်းဖြစ်သွားပါတယ်ပေါ့နော်ဟုတ်ပါပြီအဲ့တော့ပြီးရင်နောက်ထပ်ဆက်ရေးကြမယ်နောက်ထပ်ဆက်ရေးမယ်ဆိုတော့ကျွန်တော်တို့ကခုနလိုမျိုး dashboard တွေပါတွေကိုခေါ်စရာလိုသေးလားဆိုတော့မလိုတော့ဘူးမလိုတော့ဘူးဆိုတော့ဘာလုပ်ရမလဲဆိုတော့ဒီဆိုင်ရဲ့လွတ်တဲ့နေရာပေါ့နော်လွတ်တဲ့နေရာလေးကိုတစ်ချက်ထောက်လိုက်ထောက်လိုက်တာနဲ့ကျွန်တော် slash လေးဖြစ်သွားလိမ့်မယ် okay ပြီးအနောက်တစ်ချက်ခေါက်လိုက်ပါနှစ်ချက်လောက်ခေါက်လိုက်ပါအပေါ်ကခါနဲ့ကွာတော့
ခောက်ပြီးသွားပြီဆိုရင်ဒီမှာစားချင်းမလုပ်မလဲဆိုတော့မြင်တာမယ်မြင်တာမယ်ဆိုတော့ဒီနေရာရောက်ပြီဆိုရင်မလုပ်မလဲဆိုရင်ဒီမှာကြည့်ပါအနုတ်ကလေးတည်ရမလားအနုတ်တင်ကြီးတိုင်း equal ညီမချင်းရဲ့ဘေးမှာရှိတယ်အဲ့တော့အနုတ်ကလေးသုံးခုရိုက်လိုက်မယ်ဒီအနက်ခောက်လိုက်မယ်တွေ့လားဒီမှာ line လေးဖြစ်သွားတော့တွေ့ရပါလိမ့်မယ်အားဆိုရင်စာရိုက်လို့ရပါပြီပြီးအရင်ဆုံး object တွေထည့်ရတယ်ပေါ့ object တွေဆိုပြီးတော့ရည်ရွယ်ချက်ကိုထည့်ရတယ်ရည်ရွယ်ချက်ဆိုတာဥမာဒါဘာအတွက်ရှောက်တာလဲပေါ့ဘာအတွက်ဆိုတာအဲ့ဒါကတော့အရှင်ပေါ့နော်အသေးမရှိဘူးကိုလုံးမဲ့အလုပ်ပေါ်မူတည်ပြီးတော့ပြောင်းရတာမျိုးတွေရှိတယ်ပေါ့အဲ့တော့ objective ဆိုပြီးတော့ရိုက်မယ်ပြီးရင်သူ့ရွာကိုခေါင်းစဉ်မှန်တည်တောင်းလို့ slash မှတ်ပြီးတော့ဘိုးလေးလုပ်ပေးလိုက်မယ်ပြီးသွားရင်အောက်ကိုတစ်ချောင်းဆက်ဆင်းမယ်ဘိုးကိုဖြုတ်ရမယ်နော်ဒီလိုကြီးဖြစ်မနေအောင်လို့ဘိုးကိုဖြုတ်ရပါမယ်ဟုတ်ပြီပြီးသွားရင်စာပိုက်နဲ့စာရိုက်တော့မယ်ပေါ့စာပိုက်ဆက်စာချင်းမှာမထည့်မလဲဆိုရင်အမြဲတမ်းအဲ့ဒါနဲ့နီးလဲအနှမျိုးရှိပါတယ်ဒီ object အောက်မှာပဲစာပိုက်ကိုဆက်ထည့်ရလဲရှိသလိုမျိုးဒီဘက်ဘေးပေါ့နော်သူ့လိုမျိုးပဲအဲ့လို column နှစ်ခုပုံစံမျိုးထည့်ရလဲရှိတယ်အဲ့တော့နှစ်မျိုးလုံးပြောပြအောင်မယ် object B အောက်မှာဆက်ထည့်ခြင်းလဲဆိုတော့လွယ်လွယ်လေးပါပဲသူ့အောက်ကိုတစ်ချောင်းကြော်မဲ့ပြီးရိုက်ခြင်းလာရိုက်ပေါ့နော်ဒီလိုလုပ်ပါတကယ်လို့သူ့အတိုင်း column နှစ်ခုနဲ့ထည့်ခြင်းလဲဆိုတော့အရင်ဆုံးဒီ object ဆိုတဲ့ခေါင်းစဉ်ကိုစာပေါ်မှာရိုက်မယ်ပြီးနောက်ထပ် task box တစ်ခုသွားခေါ်မယ်တကယ်တော့လေ column နေခွဲပြီးတော့လုပ်လို့ရတယ်ဒါပေမဲ့အားလုံးလုပ်လို့ရအောင်လုပ်တဲ့အောင်လို့ဆိုပြီးတော့ကျွန်တော် desktop တွေနဲ့လုပ်ပေးရနော်ဟုတ်ပြီအဲ့တော့ desktop တစ်ခုကိုခေါ်မယ်ပြီးဒီဘေးနားလေးမှာရိုးလေးချမယ်ပေါ့ဟုတ်ပြီပြီးကိုရေးချင်တာရေးပါနော်ကိုရောက်ပါတော့ပါတက်ပါညာဆိုပြီးအဲ့လိုရေးချင်တာရေးပါဟုတ်ပြီပြီးသွားပြီဆိုရင်မလုပ်မလဲရှေ့ format တွေဝင်မယ်ရှေ့ online ကို no online လုပ်လိုက်မယ် okay ဒါပေမဲ့တစ်ခုတော့ကြည့်မယ် font size တွေပိုင်းညီရမယ်ပေါ့ဒီဘက်က object ရဲ့ font size က18ဆိုဒီဘက်ကလည်း18ပဲဖြစ်ရမယ်18မဖြစ်တော့မှာ17တက်တော့မကြည့်ရဘူးပေါ့နော်โอเคဒါဒီလောက်လောက်ဆိုရင်အဆင်ပြေပါတယ်ဒီတိရမယ်ထင်ပါတယ်အဲ့တော့နောက်ထပ်တကန့်လောက်ကြတာပေါ့အဲ့တော့ object ရဲ့ဒီဘက် desktop ကိုပလစ်လိုက်ပါတော့ထားလိုက်တော့ပြီးဒီ object ရဲ့အဆုံးလေးတွေ့လားဒီအဆုံးသားလေးကိုကျွန်တော်တို့ select ထောက်လိုက်မယ်ပြီးအနက်ခောက်မယ်အနက်ခောက်ပြီးသွားရင်ဘယ်လောက်လောက်ဒီခောက်မလဲဆိုတော့ဟိုဘက်မှာရေးထားတဲ့ column မှာရှိတဲ့စာပိုက်ပေါ့နော်ကို object စာပိုက်ဆုံးတဲ့အထိခောက်မယ်ပြီးနောက်ထပ်အနက်တစ်ချက်လောက်ထပ်ခောက်ပေးပေါ့တိတသာဖြစ်သွားအောင်ဟုတ်ပြီပြီးသွားရင်နောက်တက်ကန့်ခွဲမှာဖြစ်တဲ့အတွက်ကြောင့်မလို့နောက်တဲ့ dash ကလေးသုံးခုကိုလုပ်ပေးမယ်ပြီးရန်နာခောက်လိုက်မယ်ဒီလိုဖြစ်သွားလိမ့်မယ် okay နော်ဟုတ်ပါပြီအော်ဒါနဲ့ဒီဘက်မှာလေကျွန်တော် line တားလိုက်တယ်တွေ့လားဒါပေမဲ့ဒီ ठी ပဲပါတာလေဒီကတော့မပါတာမဟုတ်ဘူးနော်ဒီဘက်မှာကျွန်တော်ရဲ့ desktop ကြီးကကြီးနေတော့သူ့ရဲ့အယောင်နဲ့ပိတ်နေတာပါအဲ့လိုဖြစ်သွားတာပါဟုတ်ပါပြီအဲ့တော့ဆက်ရိတ်ကြရအောင် objective ပြီးပါလာမယ်ဆိုရင် line ရတယ်မကောင်း objective ပါလာမယ် experience man တို့ပါတော့အဲ့ဒါကြီးလာအောင်မယ်ပေါ့အဲ့တော့ experience ဆို experience ဒီကထင်မယ်ပြီးသွားပြီဆိုရင်မလုပ်မလဲသူတိုင်မယ်ဒီဘက်မှာ February blah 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 ပေါ့နော်အားလေးထည့်လိုက်တော့မယ် okay အဲ့ experience ပြီးသွားတာနဲ့နောက်ထပ်နှစ်ကြောင်းလောက်ခွာမယ်ကိုယ့်ရဲ့ဟာဟိုရလူတွေထည့်မယ်ပေါ့ဥမာ founder sorry ရှင်းမှာခုနှစ်ပေါင်းမယ်2021 fee ပေါ့နော် fee to ငါကလည်းစနေမေးပဲထားပါတော့ဘေးဖောင်ဒါဆိုပြီးဒီလိုလေးထည့်လိုက်ပါမယ်။ Okay ဒီလိုရမယ်နော်။ပြီးသွားပြီဆိုရင်အလိုပဲခုနလိုပဲ desktop တစ်ခုကိုတစ်ခေါ်မယ်။နောက်ထပ်ဘေးနားမှာရိုက်မယ်။တကယ်လို့မခေါ်ခြင်း desktop တွေညီခြင်းနဲ့ပေါ့။အဲ့ဆိုရင်ထပ်မခေါ်ပါနဲ့။အပေါ်မှာကျွန်တော် object တွေရိုက်ထားတဲ့ desktop ရှိပါတယ်။အဲ့ဒါကို copy paste လုပ်ပါ။ copy paste လုပ်ပြီးသွားရင်သူ့တိုင်းလေးပဲအောက်နားလေးကိုဆွဲချလိုက်မယ်။ Okay ဆင်းမပြေဘူးလား။ပြီးသွားရင်တော့ရေးပါနော်။ဘယ်ဖွဲ့စည်းမှာဘာတွေလုပ်ခဲ့ပါတယ်။ဘာညာပေါ့နော်။founder ဘာဘာလာဟိုအကြည့်ပါနော် PM ဘယ်နှစ်ခုနှစ်ကလေးဘယ်နှစ်ခုနှစ်ဒီဘာတွေတောင်းရယူခဲ့ရရဲ့ဘာတွေလုပ်ခဲ့ရအဲ့လိုမျိုးရေးလို့ရပါတယ်ဟုတ်ပြီပြီးသားပြီးသွားရင်နော်ပြီးသွားပြီဆိုရင်အဲ့လိုပဲဒီ desktop ကိုထွက်လို့ရပါပြီပြီးဒီဘက်ကိုပြန်သွားမယ်သူ့ဟိုဘက်က paragraph ကြော်လောက်တဲ့ဒီကြော်ဟိုအနက်ခောက်မယ်ပြီးရင်နောက်ထပ်တစ်ခုဆက်ထည့်မယ်2020 May to 2021 January ပဲထားပါတော့ဆိုရင်ကြော်မဲ့ထားပါတော့ကြော်မဲ့ထားလိုက်တော့ပါနော်ပြီးကိုဘာလုပ်တာပေါ့မန်နေဂျာလားဘာလဲပေါ့မန်နေဂျာပဲထားပါတော့โอเคပြီးသွားပြီဆိုရင်အဲ့လိုပဲအပေါ်က desktop တစ်ခုကို copy လုပ်မယ်ပြီးပြန်ချမယ်သူ့ရော quality နားလောက်ကလေးမှာပြန်ချမယ်ပြီးရေးမယ်ပေါ့မန်နေဂျာ at ဘာ company ပေါ့နော်ဘာ company ဆိုပြီးထည့်မယ်ပြီးဘလောက်ဘလောက်ဘာတွေတောင်းဝင်ယူခဲ့ရတယ်ဘာလို့တွေလုပ်ခဲ့ရတယ်အဲ့အမျိုးတွေပေါ့နော်အဲ့လေးထည့်ပေးပါโอเคပြီးသွားရင်ဒီမှာတစ်ချက်ကြည့်လိုက်ပါကျွန်တော်တို့တွေဒီမှာဘိုးဖြစ်နေရဒီမှာကျွန်တော်ဘိုးမဖြစ်တော့တိတ်တယ်ပြဿနာမရှိပေမဲ့မတက်ရဘူးပေါ့အဲ့တော့ဒီဘက်ကဟာလေးကိုလည်းတစ်ချက် select မှတ်မယ်မှတ်ပြီးသွားရင်ဘိုးဆိုပြီးတော့ကျွန်တော်တို့ပြန်ပြီးတော့သတ်မှတ်ပြုလိုက်မယ်
တချက်တတိထားမှာလေဒီဘက်ကဟောက်ဆလတ်မလိုက်ဟိုဘက်ကတက်စပေါ်ကြီးကပါလာမှာဟောတတိထားပါမယ်ဟုတ်ပြီဒါဆိုရပြီပြည့်တယ်အဲ့လိုပဲပေါ့ကို့မှာ experience ဘယ်လောက်ရှိလဲပေါ့10ခုရှိတယ်10ခုကျွန်တော်ပြောတဲ့နေ့တိုင်းပဲရေးလို့ရပါတယ်ကျွန်တော်ကတော့ခုနတိုင်းပဲလုပ်ပြတာဖြစ်တဲ့ကြောင့်မလို့ပြီးပါပြီပြီးပါပြီဆိုတော့ manager ရဲ့အောက်ကိုပြီးသွားပြီဆိုရင်ခုနလိုပဲခိုးဘက်က paragraph ပြီးလောက်တဲ့အထိဒီကြောင်ကြော်မယ်ပြီးရင်နောက်ထပ် dash delay တော့ကိုချလိုက်မယ်ပြီးရင် enter ခောက်လိုက်မယ်โอเคဒါပြရသွားပြီအဲ့ဒါဆိုနောက်ထပ်တစ်ခုဆက်ရကြရအောင်နောက်ခုဆက်ရရင်လည်းဆိုတော့ဘာရှိမလဲ education လာပဲပေါ့เนาะ education လာပဲဆိုတော့ကိုဟာထည့်ပေါ့မ education ထည့်ပဲပြီးသွားရင်ဘာဆက်ထည့်မလဲဆိုရင်ကိုတက်ထည့်အကြောင်းနေပါเนาะဥမာ2020ဥမာ2020မှာ10ရောင်းနေထားပါတော့2020မှာဆိုရင် grade 11ဆောင်ပဲအောင်နေပြီးတော့ဘယ်နဲ့ဘာသာဘာညာအဲ့လိုမျိုးထည့်ပေါ့ဒီဘက်မှာ paragraph တွေနဲ့ပြီးရင်တကယ်လို့ဟိုဟာဆိုရင်လေ2021 blah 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 do တောင်းနေစနေဘလော့ဘလော့ဘလော့ပေါ့နော်ပြီးသွားပြီဆိုရင်ဘာလုပ်မလဲဒီရောက်မှာကိုတက်တဲ့ဟွာလေးထည့်ပေါ့နော်ကိုပြေကာရီကူလာလေးကိုစလေးလေဗယ်လေးထည့်ပဲပြီးသွားရင်အဲ့လိုပဲဒီမှာအပေါ်တက်စပော့ကို copy paste လုပ်မယ်ပြီးသွားပြီဆိုရင်ဒီမှာကြည့်ပါအဲကိုရဲ့ဓာတ်ထည့်ပေါ့နော် channel app ဘလော့ဘလော့ဘလော့ school ပေါ့နော်ဆိုပြီးတော့ရမယ့်ကလေးပါလေးပါတကယ်လို့ကိုကဆောင်းမဲအောင်ပြီးရတာဆိုရင်အေးစမ်းရမယ့်ကလေးပါထည့်လို့ရပါတယ်အေးစမ်းမှာဆိုပြီးတော့ပေါ့နော်ဒီမှာ ENG ဆိုဘလောက် sorry ပါ test form ကကုန်းတော့ဆက်ဆွဲလိုက်ပါမယ် ENG ဆိုဘလောက်ခုလျှောက်ထည့်ပါနော် ENG ဆိုဘလောက်ပြီးတော့ math ဆိုဘလောက်ဒီမျိုးလေးထည့်လို့ရပါတယ်ဒါတော့ကိုကြိုက်ဘယ်လိုထည့်ပါရပါတယ်ချီဖောင်ကတော့ဘယ်လိုပဲလုပ်ရမယ်ဆိုပြီးတော့တတ်မှတ်တာမရှိပါဘူးသူ့မှာလိုအပ်တဲ့ဒီလိုမျိုး personal info တွေပါရင်လုံလောက်ပါတယ်အဲ့တော့education လေးပြီးပဲထားပါတော့အဲ့တော့ထပ်ပြီးတော့သူ့ကြော်မယ်ပြီးနောက်ထပ် dash လေးတုံးခုချမယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုရင်နောက်ပါထည့်ကြမယ် scale ကြီးထည့်ရမယ်ကဲ scale ကြီးထည့်မယ်ဆိုတဲ့အတွက်ကြောင့်မလို့ဒီဘက်မှာ SKI plus scale ဆိုပြီးရေးလိုက်မယ်ပြီးသွားရင်အချက်ကလေးနဲ့ရေးမှာမလားအဲ့တော့ဒီမှာ bullet ဟို bullet ဆိုတာရှိပါတယ်ဒီမှာနော်ဒီကျွန်တော်တို့လေ test pop paragraph တွေကိုဘယ်လိုညာလိုညီးရင်ညာရင်သိမယ်မလားအဲ့အပေါ်ဆုံးတဲတဲမှာ bullet ဆိုတာရှိပါတယ်ဖွင့်ချလိုက်မျိုးစုံကြီးရဲ့ကိုတိုက်တာကိုသုံးပါကျွန်တော်တို့ဒါလေးတောင်းလိုက်မယ် PSK ဆိုရင်ဘာကြီးထည့်မလဲဥမာကွန်ပျူတာ basic ပေါ့ကွန်ပျူတာ basic ရှိမယ်ပြီးနောက်တစ်ကြောင်အဆက်ခေါက်လိုက်ရုံပဲနော်ပရိုဂရမ်ရှိမယ်ကွန်ပျူတာ science ရှိမယ်ဒီတိုင်းပေါ့နော်အဲ့ဒါရှိမယ် robotics ဘာညာရှိမယ်ပေါ့ဟုတ်ပြီကိုကိုမှရှိရှိတဲ့လောက်ထည့်လို့ရပါတယ်တကယ်လို့ကိုမှရှိ SK တွေကကုန်ပြီပေါ့ဆက်ထည့်စရာမရှိတော့ဘူးဆိုရင်ဒီလိုမျိုးကြီးဆက်ဖြစ်မနေစင်ရုံးမလားရရဲအဲ့လိုပဲဒီဘောကဘူးလက်ဆိုတဲ့မီးလင်းနေတဲ့ဒီလိုမျိုးမီးလင်းနေရာလေးကိုနှိမ့်လိုက်ပြီးတော့ဖြုတ်လိုက်ရုံပါပဲပြီးကိုရိုက်ဆက်ချီဆက်ရိုက်သွားလို့ရပါတယ်ဟုတ်ပါပြီအဲ့တော့ဆက်ကြည့်ကြရအောင်ဒီဘက်မှာ language to reference လို့ပါလို့လာလိုက်မယ်အဲ့တော့ဒီမှာကြည့်မယ်အဲ့တော့ insight ကိုပဲပြန်သွားမယ်နောက်ထပ် test part တစ်ခုကိုယူမယ်ဒီဘက်မှာ language ဆိုပြီးဆက်ရိုက်မယ်အဲ language ပေါ့နော် language ဆိုပြီးတော့ထည့်မယ်ပြီးကိုပြောတတ်တဲ့ဟာတွေကိုလည်းအဲ့လိုပဲနောက်တစ်ချောင်းကြော်မယ်အဲပြီးရင် bullet ကလေးကိုဖွင့်မယ်ကိုပြောချက်တတ်ပြောတတ်တာအကုန်ရိုက်ပေါ့ English တို့ဒါမှနောက် Japan ရှိမလားပေါ့နော်ကိုပြောတတ်တာအကုန်ရိုက်ပါဟုတ်ပြီပြီးသွားပြီဆိုတော့အဲ့လိုပဲသူ့ကိုပဲထောက်မယ်ပြီးရင် no online လုပ်မှာမလားအဲ့တော့ sheet format တွေဝင်မယ် sheet online no online လုပ်လိုက်မယ် okay ဒါဆိုဒီဘက်တကန့်တော့ပြီးသွားပြီတချို့ကြတော့ sheet တက်တယ်တိဒါဒီမှာအစုံမင်းလေးထည့်ကြတာကိုသဘောကျတဲ့သူရဲ့အစုံမင်းလေးပေါ့နော်အဲ့ဒါတော့ထည့်ချင်တယ်ထည့်လို့ရပါတယ် reference ဆိုတာ references ပေါ့နော်အဲ့တော့ဒီလိုမျိုးလေးထည့်ချင်တယ်ထည့်လို့ရပါတယ်မထည့်ရင်ကိစ္စတော့မရှိပါဘူးအဲ့တော့ထည့်ချင်တဲ့သူတွေကတော့ပြပြပါမယ်အဲ့လိုပဲနောက်ထပ် test box ကိုယူခြင်းလဲ sorry ပါအဲ့တော့ test box ကိုယူခြင်းလဲရသလိုဒီဘက်က language ဆိုတဲ့ test box ကိုလည်း copy ကူးလို့ရပါတယ် copy ကူးပြီးတော့ဒီဘက် channel မှာဆက်ထည့်မယ်ပေါ့ဟောလေရေးပြင်းကြီးတပြေးတည်းဖြစ်ချင်ရင်လေသူ့ပေါ်နာလေးကိုလက်ကလေးနည်းလေးဆွဲတင်လိုက်ဆက်တင်လိုက်အမှ line လေးဖြစ်တာတွေ့ရလိမ့်မယ်တွေ့လားအစင်းရောင် line လေးခုနတော့ဒီမှာတွေ့လားအဲ့ဆိုရင်နည်းနည်းလေးချစ်သွားလိမ့်မယ်နည်းနည်းလက်က feel လေးကိုခံစားရမယ်ပေါ့အဲ့ဆိုရင်တို့အကုန်လုံးကတပြေးညီတယ်ဖြစ်နေပြီပေါ့ဟုတ်ပြီပြီးရင်အကုန်လုံးကို control နဲ့ slide မှာပြန်ဖြတ်လိုက်မယ်ပြီးသွားရင်ဘာလို့မလဲဆိုတော့ကိုယ့်ရဲ့အစုံမင်းလေးပါလေးထည့်မယ်ပေါ့ sorry ပါ references ပေါ့နော်อ๋อครับนี่เนาะเอา FBI มาครับเดี๋ยวลงนะอ
လိုမျိုးထဲပဲပေါ့ပြီးသွားပြီဆိုရင်မလုပ်မလဲဆိုရင်ဟဲ့သူရေးတာမှားနေလားကိုအမအမပဲဗျာဟုတ်ပြီအဲ့တော့ဒီဘက်ချမ်းမှာတချို့ကကျတော့ကိုယ့်ရဲ့ထောက်ခံတဲ့စာလိုမျိုးလေးပေါ့နော် references ဆိုပြီးအဲ့လိုမျိုးကြီးထည့်ကြကြတယ်အဲ့တော့ဘယ်လိုထည့်မလဲဆိုရင်ခုနလိုပဲဒီဘက်က language ဆိုတဲ့ဟာကို textbook ကို copy ကူးမယ်ပြီးရင်ဒီဘက်ကိုချလိုက်မယ်ပေါ့ပြီးတော့ဒီမျိုးလေးရေးမယ်ပြီးရတယ်ရေးတော့မယ်ပေါ့အဲဒီကောင်လေးကဘလိုဒေါ်ရပါညာပေါ့နော်အဲ့လိုမျိုးလေးသူပြောတဲ့စကားလေးချီးကျူးတဲ့စကားလေးဘာလေးထောက်ခံချက်လေးထည့်မယ်ဒီမျိုးလေးထည့်မယ်ပြီးရင်ကိုယ့်ရဲ့သူပြောတဲ့သူရဲ့ຢာတူးနဲ့ကောင်ရေးမယ်ပေါ့ဥမာသူ့ရဲ့ name ပေါ့ Mr. Martin မထားပါတော့နော်ဒီမျိုးလေးထည့်မယ်ပေါ့ပြီးသွားပြီဆိုရင် founder app ပါညာပါညာပေါ့နော်ကိုလုတ်တဲ့ကုမ္ပဏီတော့ပါတော့တကူပေါ့အဲ့လိုမျိုးထည့်မယ်ပြီးနောက်ထပ်တစ်ခုလည်းအဲ့လိုပဲအဲ့လိုမျိုးဖောက်ထည့်မယ်သူတို့ပြောတဲ့ဆိုရင်းလေးပါလေးကိုအချီးကျူးတဲ့ဟာလေးပေါ့ပြီးထောက်တာဒူဒူပေါ့နော်ဟုတ်ပြီပြီးသွားရင်အမအုံနာပေါ့အုံနာအဘာညာပေါ့နော်ကိုလုတ်တဲ့ institute တော့ပါတော့အဲ့လေးတွေထည့်လို့ရပါတယ်โอเคဒါဆိုရင်ပြီးတစ်ချက်ပြန်စစ်ကြည့်ရအောင်အကုန်လုံးကညီရောညီရဲ့အတိုင်းပဲတွေ့လားကျွန်တော်တို့ကဒီဘာ education တို့ဘာလို့ကခေါင်းစဉ်နေဖြစ်တယ်အဲ့တော့ပို့ပြီးတော့တည်တာစေချင်တယ်ပေါ့ဒီခန္ဓာရဲ့ခေါင်းစဉ်နေဖြစ်တော့တည်တာစေချင်တော့ဒီ education ဆိုတဲ့စာသားလေးကိုထောက်မယ်နည်းနည်းလေးသူတို့ထက်တက်ဆင့်ကြီးမယ်ပေါ့ကြီးလိုက်မယ်ဖေးအဲ့လိုပဲ experience ကိုထောက်မယ်တက်ဆင့်ကြီးမယ် objective ကိုထောက်မယ် sorry ပါ objective ကိုထောက်မယ်ပြီးတက်ဆင့်ကြီးလိုက် okay ရဆိုရသွားပြီတည်တာသွားပြီပေါ့တကယ်လို့အဲ့တော့မှကိုအယောင်လေးပါလေးထည့်ခြင်းရတယ်။ဟုတ်ပြီဒီမှာဆွဲလို့ပဲကျွန်တော်က desktop နဲ့ Corel ဆိုတော့ Corel ဆိုတော့ခုနလိုမျိုးဘိုးတွေပါရေး auto တင်ပြီးသားမဖြစ်ဘူးပေါ့အဲ့တော့တင်ပြရမယ် language ဆိုတော့ထောက်မယ်ဘိုးလုံးမယ်ပြီးဒီဘက်က references ဆိုတဲ့ဟာလည်းထောက်မယ်ဘိုးလုံးမယ်ပေါ့ okay ဒါဆိုရသွားပါပြီ။ကြည့်ပြီးသွားပြီဆိုရင် PDF file ထုတ်ကြတာပေါ့ PDF file ထုတ်မယ်ဆိုတော့ order နဲ့ကိုကလေဒီဘက်မှာတွေ့လားတခုလေးကွက်ကြံနေရတော့ဘာလို့မျိုးဆိုရည်လေအဲ့နည်းနည်းလေး font size ကြီးကိုမတိမသားလေးသေးတာဖြစ်ဖြစ်အပေါ်ဦးဟိုတခုနဲ့ခုကြပါလေမချတော့ဘဲနဲ့ဂျင်မလေးဟိုပြန်ဖြတ်ပြီးတော့လေကပ်ပြန်ပြီးပြန်လုတ်လိုက်ပေါ့နော်ဟုတ်ပါပြီဒါဆိုရင်ကိုဟာအစင်ပြေပြီးထားပါတော့အစင်ပြေပြီဆိုရင်မလုပ်မလဲဆိုတော့ file နဲ့ဝင်မယ်ပြီးရင်ဒီမှာ export ဆိုတာရှိပါတယ် export တဲ့ဝင်မယ်အမှ create pdf and xps ဆိုတာကိုထုတ်လိုက် pdf file နေရပါတယ် pdf file နေမဟုတ်ဘဲနဲ့နောက်လက်တကောကသုံးအောင်မှာဆိုတော့ save လုပ်ထားစီခြင်းပါတယ်ဟုတ်ပါပြီဒါဆိုရင်ဒီနေ့တော့ဒီလောက်ပါပဲကျေးဇူးတင်ပါတယ်